Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့ထွက်လာတဲ့ S23 series မှာ Ultra ကတော်တော်များများအာယုံပိုစိုက်ခံရတဲ့ဖုန်းဖြစ်တယ်ပြီးတော့တခြားသော S23 series တွေကတိတ်ပြီးတော့သတိမထားမိကြသလိုတိတ်လည်း review မလုပ်ကြဘူးပုံမှန်တော့ပုံမှန်ပါပဲဒါပေမဲ့ကျွန်တော်ဒီနေ့မှာနည်းနည်းလေးအမေးခံဖြစ်နေတဲ့ S23 နဲ့ S23 Plus နဲ့ကို showcase လုပ်ပေးခြင်းတယ် Ultra လောက်အထိမဝယ်ခြင်းတဲ့သူတွေအတွက်ဖုန်းတစ်လုံးကိုကြီးတာကိုမကြိုက်ဘူးသေးတာကိုလိုချင်တယ်ဆိုတဲ့သူတွေအတွက်ဒီဖုန်းတွေကဘယ်လိုနေမလဲချက်ကြည့်လိုက်အောင်ပြောလို့ပြောတာမဟုတ်ဘူး compact ဖြစ်တဲ့ဖုန်းကိုကြိုက်တဲ့သူတွေအတွက်က S23 လေးကတော်တော်လေးမိုက်တယ်သူ့ရဲ့ form factor က one hand တော်တော်လေးကောင်းကောင်းသုံးလို့ရတယ်လက်ထဲမှာကန်ရတာလည်းတက်တောင့်တက်တာရှိတယ်လက် PC လေးနဲ့ကောင်မလေးတွေတောင်မှကောင်းကောင်းလေးသုံးလို့ရတဲ့အနေထားလောက်မှာရှိတဲ့အထိသေးတယ်အကျယ်က 70.9mm ပဲရှိတာဆိုတော့ 78.1mm လောက်ကျယ်တဲ့ Galaxy S23 Ultra နဲ့ရှင်လိုက်ရင်တော်တော်လေးကိုတီးတာတယ်အရှည်ကလည်း 146.3mm ပဲရှိတယ်သူ့ရဲ့ size ကဘောင်းမီအကက်ထဲတွေပါထည့်ရတာအဆင်ပြေတယ်အထူးသဖြင့် main ကလေးတွေရဲ့ဂျင်းမောင်းမီအကျက်တွေပါထည့်ရမယ်ဆိုလို့ရှိရင်ဟိုဖုန်းကြီးတွေကတော်တော်တိုင်ပတ်လိမ့်မယ်မဖြစ်နိုင်တဲ့လောက်ပဲအလေးချိန်ကလည်း 168g လေးပဲလေးတယ်အခုရှင်းပြထားသလိုမျိုး S23 Plus ကကြတော့ 76.2mm အကျယ်နဲ့တိတိတသားလေးပိုကြီးတယ်ကျွန်တော်တို့ပုံမှန်မြင်နေကြဖုန်းတွေရဲ့အရွယ်အစားလောက်ရှိတယ်အလေးချိန်ကလည်း 196g လောက်ဖြစ်သွားတယ်ဆိုတော့လက်ထဲမှာကန်ရတဲ့ hand feeling အရာက S23 ကိုတော့ကျွန်တော်ပိုကြိုက်တယ် S23 Plus ကကန်ရတာနည်းနည်းကြီးနေတယ်လို့ခံစားနေရတော့မယ်ဒါပေမဲ့ display မှာက S23 က 6.1 inches ပဲရှိတဲ့အတွက်တိတ်ပြီးတော့အားမရဘူးဆိုရင် 6.6 inches ရှိတဲ့ S23 Plus ကပိုရွေးချယ်လို့ကောင်းလိမ့်မယ် display technology ဘာညာမှာတော့အတူတူပဲနှစ်ခုစလုံးက 1080p Plus AMOLED 120Hz HDR10 Plus support နဲ့လာတယ် peak brightness တွေကလည်း1950 nits တော့ထုံးစံတိုင်းပဲ Samsung ရဲ့တကယ် flagship panel တွေဖြစ်တဲ့အတွက်ဘာမှဒီထဲမှာအပြစ်ပြောစရာမရှိဘူး very good S23 လေးက resolution ကကြတော့တူတယ် display size ကပိုသေးတဲ့အတွက် DPI ပိုများတယ် S23 ကပိုပြီးတော့ crisp ဖြစ်တာပေါ့နော်ဒါလည်းတော်လေးနီးကက်ကြီးမှသိတာမှာပါပုံမှန်အနေထားလောက်နဲ့ကြည့်ရင်တော့တူတူလောက်ပါပဲ variable refresh rate support လည်းပါတဲ့အတွက်သူက 1Hz ကနေပြီးတော့ 120Hz အတွင်းကိုကြည့်နေတဲ့ content ပေါ်မှာဝင်တည်ပြီးတော့ချိန်ညှိတာမျိုးလေးလုပ်ပေးနိုင်တယ်ဆိုတော့ပုံမှန် fixed 120Hz display တွေထက် battery ပိုခန့်စေတယ်ဒုတိယတစ်ချက်သတိထားမိမှာက bezel တွေကတော်တော်လေးကိုပါတဲ့အပြင် symmetrical ဖြစ်တဲ့အတွက်ကြည့်ရတာတော်တော်လေးလှတယ်ညီညီညာညာလေးဖြစ်နေတာပေါ့နော် selfie camera အတွက်ဖောက်ထားတဲ့ pan show လေးကလည်း PC လေးပဲ ultrasonic fingerprint scanner ပါတာတွေ metal frame နဲ့ Gorilla Glass Victus 2 ကိုသုံးထားတာတွေ IP68 water resistant ပါတာတွေကလုံးဝ flagship device မှန်အောင်သိတာစေတယ် S23 ရော 23 Plus ရောမှာနှစ်ခုစလုံးမှာပါတဲ့ stereo speaker AKG June speaker တွေဖြစ်တဲ့အတွက်အတန်ကျယ်တဲ့အပြင် sound quality ကလည်းတော်တော်လေးကိုကောင်းတယ်ဆိုတော့ multimedia consumption ဘိုင်းမှာ S23 ရော S23 Plus ကရောနှစ်ခုစလုံးက share ပဲperformance အတွက်ကလည်းနှစ်ခုစလုံးမှာ Android SoC ရဲ့အခု latest and greatest အကောင်းဆုံးဆိုတဲ့ Snapdragon 8 Gen 2ကိုပဲသုံးထားတာပြောရင် S23 Ultra နဲ့တူတူပဲဗျာ S23 လိုမျိုး compact Samsung ဖုန်းမှာဒီလို SoC နဲ့ကနည်းနည်းလေးတော့ overkill ဖြစ်တယ်လို့ထင်ကောင်းထင်ရနိုင်တယ်ဒါပေမဲ့ Snapdragon 8 Gen 2က 4nm SoC ဖြစ်တဲ့အတွက် power efficient ဖြစ်သွားတဲ့အတွက် battery ကလည်းပိုခံသွားတယ်ပြီးတော့ရေရှည်အတွက်လည်းပိုကောင်းသွားတယ်ပေါ့နော်ကျွန်တော်တို့စမ်းသုံးကြည့်တဲ့အချိန်တွင်းမှာ daily test တွေရော game တွေမှာရော Twitter တွေloading ကြာနေတာတွေဘာတစ်ခုမှမရှိဘူး Genshin Impact လို့ game မျိုးတော့မှာ high setting မှာ 60fps အငြိမ်နဲ့ AC ဆော့လို့ရတယ်တခြားပုံမှန် game တွေလောက်ကတော့ချင်တာပေါ့နော်တတရရပဲတခုရှိတာတချို့ game တွေမှာ 8 Gen 2အတွက် higher setting တွေမရသေးဘူးဒါကလည်း hardware ကမနိုင်တာမဟုတ်ဘူး developer တွေကမထုတ်ပေးသေးတာဆိုတော့အချိန်နည်းနည်းလေးထက်ဆောင်ရင်ဒီတဲ့ပိုမြင့်တဲ့ဒီတဲ့ပိုကောင်းတဲ့ experience တွေထည့်ရလာလိမ့်မယ်လောလောဆယ်မှာတော့ဒီပြထားတဲ့ setting တွေမှာပဲဆော့လို့ရလိမ့်မယ်battery က S23 မှာ 3900mAh S23 Plus မှာ 4900mAh ပါတယ် S23 ရဲ့ 3900mAh ကိုအထင်တော့သိမသေးစေချင်ဘူးမနစ်က S22 ထက် 200mAh ပိုများလာတာရော Snapdragon 8 Gen 2 ဖြစ်သွားတဲ့အတွက် efficient ဖြစ်တာရောနဲ့မှာ form factor တစ်လုံးအနေနဲ့အားခံတယ်လို့ပြောလို့ရလာပြီ Wi-Fi ချိတ်ထားတဲ့ပုံမှန်ဒီ social media video stream လိုမျိုး normal usage မှာ screen on time ကို9နာရီကျော်နဲ့တရက်စာ AC သုံးလို့ရတယ် S23 Plus ကတော့ပိုကောင်းတာပေါ့နော်သူကတော့17နာရီဝန်းကျင်လောက်ထိရတယ်တခုရှိတာက S23 မှာက fast charging ကို 25W အထိပဲပါတယ်
ဆိုတော့0 to 100ကိုတနာရီခွဲနီးပါးလောက်အသွင်းရလိမ့်မယ် S23 Plus မှာကျတော့45 watt charging ပါတယ်ဆိုတော့45 watt support လုပ်တဲ့သူ charger နဲ့သူဆိုလို့ရှိရင်မိနစ်50လောက်နဲ့ပဲအားပြည့်မယ်ပေါ့နော်နှစ်ခုစလုံးက wireless charging ပါမယ်15 watt အထိ support လုပ်တယ်ကင်မရာကတော့နှစ်ခုစလုံးမှာအတူတူပဲ50 megapixel main sensor 12 megapixel ultra wide 10 megapixel tele သုံးလုံးပါမယ်ကင်မရာ quality က S23 Ultra လောက်ဒီဒေးတွေမှာပါပေမဲ့ flagship level ပဲ ultra wide တို့ telephoto တို့ကလည်း main camera နဲ့ color consistent တော်တော်လေးဖြစ်တယ် 3x telephoto ကလည်းရုပ်တရက်ကြည့်လိုက်ရင်သာနည်းတယ်ထင်ရတာပေါ့နော်တကယ်တမ်းအချိန်အများစုလောက်မှာတော့ 3x ပဲဆွဲဖို့လိုတာပါ selfie camera ကလည်း23 Ultra မှာလိုမျိုးပဲ upgrade လုပ်ထားတဲ့12 megapixel sensor ကိုသုံးထားတယ် S23 Ultra နဲ့ရှင်လိုက်မယ်ဆိုရင်200 megapixel မဟုတ်တာရယ် 10x telephoto မရတာရယ်အဲ့တခုလေးကွာမယ်ပေါ့နော် 10x telephoto ကရတော့ရတယ် optical မဟုတ်တာပေါ့ကိုကအဲ့နှစ်ခုကိုမလိုဘူးဆိုလို့ရှိရင် S23 ဒါမှမဟုတ် S23 Plus ကကင်မရာဘိုင်းမှာလုံလုံလောက်ကိုကောင်းတယ်ဆိုတော့ test shot လေးတွေချက်ကြည့်လိုက်အောင်အဆုံးသတ်ပြောရရင်ဗျာခင်ဗျား compact phone ကိုကြိုက်တယ် Ultra လိုမျိုးအကြီးတွေမကင်ကျင်တာပဲဖြစ်ဖြစ်အလောက်ပတ်စံမသုံးကျင်တာပဲဖြစ်ဖြစ် S23 ဒါမှမဟုတ် S23 Plus ကိုရွေးမယ်ဆိုရင်ရွေးလို့ရတယ် performance လား display လား build quality လား IP resistant လား wireless charging လားအဲ့လိုမျိုး flagship feature တွေမှာလေ Ultra နဲ့အတူတူပဲဆိုတော့ camera ရယ် S Pen ရယ် size ရယ် battery ရယ်အဲ့လောက်လေးပဲကွာကျွန်တော်တို့ကတော့ S23 ကတော်တော်လေးချစ်ဖို့ကောင်းပြီးတော့ personally ကြိုင်ရမယ်ဆိုလို့ရှိရင်ဒီ၃မျိုးထဲမှာ S23 ကိုရွေးပြလိုက်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ဘယ်ဟာကိုပိုသဘောကျလဲဘာဖြစ်လို့လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့